Hello အားလုံးပဲမင်္ဂလာပါရှင်။သမီးနာမည်ကတော့ဝိုင်းဒါကြတော့ဝိုင်းရမောက်ဆိုင်တစ်ခုမှာမဟုတ်ဝယ်နေတာပေါ့နော်။မောက်တွေဝယ်ပြီးပြီဆိုတော့ပတ်စံလေးရှိပါတယ်။နောက်တစ်ခုတည်းတော့တက်တော့ဆိုတာပေါ့နော်တက်တော့ဆိုတာလည်းရောက်လာလက်ပါနေတာပဲနောက်တစ်ခုကျတော့အမေဝယ်လာပြီးတဲ့ချစ်ကြုံနဲ့ကောက်ညီနဲ့စားနေတာပေါ့နော်ဒါကြတော့ပစ္စည်းတော့ယူပြီးတော့ဖြစ်စီတယ်မှာပါလေပါမလဲကြည့်ရဝါငါရီကိုကြုံနဲ့အတော်တူကြုံလေးပါပြီးဂိမ်းလေးနေပါလေအပြင်းပြေလေးပေါ့နော်ကိုဝဒနာပါလေဂိမ်းလေးနေပါလေဒါကြတော့လမ်းနဲ့တွန်းနေတာပေါ့နော်ဟိုတွားဒီတော့ကဲစောတိကြည့်ပေးကြတယ်အားလုံးကြည့်တဲ့ပဲရှိဘိုင်ဘိုင်